အားလုံးပဲမင်္ဂလာပါဒီနေ့ဂျပန်စာမီးနင်း၅လုံးလေ့လာကြပါမယ်အဲ့ဒါတွေကတော့ရှိဖို့ထိုင်ရှိစုဖူကန်ရှော့ကုစုအိုရိုကနာဖြစ်ပါတယ်ရှိဖို့ဆိုတာကအစီတက်ကိုပြောတာပါဒီခန္ဓာကိုယ်ထဲမှာရှိတဲ့အစီအသားနောက်အစာပေါ့နော်အဲ့ဒီတွေမှာပါဝင်တဲ့အစီတက်ကိုပြောခြင်းဖြစ်ပါတယ်ထိုင်ရှိစုကကြတော့ပင်ကိုတဘာဝပေါ့နော်ပင်ကိုတဘာဝဗီဇဆိုတဲ့အဓိပ္ပာယ်ပါဖူးကကြတော့ဒီအိတ်တို့ဘုံတို့မှာချိတ်ပိတ်ထားတဲ့ချိတ်ပိတ်ခြင်းပေါ့နော်ချိတ်ပိတ်ခြင်းဆိုတဲ့စီးပေါ့နော်စီးတစ်စိတ်ကတ်ခြင်းချိတ်ပိတ်ခြင်းဆိုတဲ့အဓိပ္ပာယ်ရှိသလိုနောက်ဒီအပေါက်ဝါပေါ့နော်အပေါက်ဝါကိုပိတ်တာတို့ဖွင့်တာတို့ဆိုပြီးတော့ဒီအပေါက်အိတ်တွေရဲ့အပေါက်နေတာပေါ့နော်အဲ့ဒါကိုဖူးလို့ပြောပါတယ်တနည်းအားဖြင့်ခုချီပေါ့ကွာအလွယ်တကူပြောမယ်ဆိုရင်တော့ခုချီအပေါက်ပေါ့နော်ဟဲ့နောက်တစ်ခုကခန်းရှော့ခုဆိုတာဒီထာဘေရုခိုတိုထာဘေရုခိုတိုဆိုစားတာပေါ့နော်ခန်းရှော့ခုဆိုတာစားတယ်ဒါပေမဲ့ तू ကဘယ်လိုစားရလဲဆိုတော့ဒီရှော့ခုကြီးပေါ့နော်ထမင်းမနေ့ထတော့ရပါပေါ့နော်မနေ့စာနေ့လယ်စာရှိမယ်ဆိုပါဆိုအဲ့မနေ့စာနဲ့နေ့လယ်စာမနေ့စာတော့စားပြီးသွားပြီဒါပေမဲ့နေ့လယ်စာမရောက်သေးဘူးအဲ့နေ့လယ်စာမရောက်ခင်မှာကြားထဲမှာစားတဲ့အစာပြေစာလို့ပုံစံမျိုးမှုတ်စားတာလို့ပေါ့နော်တနည်းအားဖြင့်အဲ့ဒီလိုမျိုးစားတာကိုကန်ရှော့ကုစုလို့ပြောတယ်အိုရိုကာနာရဲ့အဓိပ္ပာယ်ကကြတော့ foolish ပေါ့နော်သူကယူနန်းတော့မိုင်မဲတော့အုံနောက်မရှိတော့ပေါ့နော်ဆိုတဲ့အဓိပ္ပာယ်ပါကဲဒါဆိုရင်ဒီငါးလုံးကိုရေးထားတဲ့ mini story လေးကိုဖတ်ကြရအောင်仕事が好きやすい体質なので食べる時間には気をつけているそれなのに母が横でお菓子の封を開けたものだからつい一緒に完食してしまったなんて愚かなんだ私ははいဒါဆိုရင်ဒီစာပိုင်လေးကိုဘာသာပြန်ရမယ်ဆိုရင်တော့脂肪が好きやすい体質なのでအစီတက်လွယ်တဲ့ဗီဇခန္ဓာကိုယ်တဘာဝဖြစ်တာကြောင့်食べるものစားစရာ食べる時間にはစားတဲ့အချိန်တွေကိုတဲ့気をつけているဂရုစိုက်နေရပါတယ်တတိထားနေပါတယ်それなのにအဲ့ဒါတောင်မှလေねအဲ့ဒီလိုမျိုးဂရုစိုက်နေတဲ့ဒါနဲ့ဟာကအမေကယောကိုးတဲ့ဘေးမှာယောကိုးတဲ့ဆိုတာတနည်းအားဖြင့်ဆိုပါတဲ့ပေါ့နော်နဘေးမှာโอคาชิโนะဖူးကိုအာခေတာမိုနိုဒါကာရာမုတ်အိတ်ကိုပေါ့နော်မုတ်အိတ်ကိုဒါအပေါက်ဖွင့်လိုက်တာကြောင့်စွီအမတ်တမဲအရှော်နေအတူတူခန်းရှော့ကိုしてしまったစားလိုက်စားမိခဲ့လိုက်ပါတယ်တဲ့နန်းတဲ့ဘလူတော်မှအိုရိုကနန္ဒဝါတာရှိပါဘလူတော်မှယူနန်အုံနောက်မရှိလိုက်တဲ့ငါပါလေပေါ့နော်ဆိုပြီးတော့ဒါသူရဲ့ဒါအစားအသောက်နဲ့ပတ်သက်ပြီးတော့အကြောင်းလေးကိုပြောပြထားပါတယ်ဟဲ့မိနာဆန်တို့လည်းလိုက်ပြီးတော့ပြောကြည့်နော်ဒီမှာကဒီမီနီငါလုံးကိုအသုံးပြုပြီးတော့ဒီလိုစာပိုက်လေးရေးထားတယ်ဆိုရင်မိနာဆန်တို့ကထပ်ပြီးတော့ဘယ်လိုစာပိုက်လေးတွေဖွင့်နိုင်လဲနော်ဒါလေးကိုလက်တွေ့လုပ်ကြည့်ပါ